ရင်ခွဲလုံးခေချံအပိုင်တော်ခရီးစဉ်အတွက်လိုအပ်တဲ့ရိတ်ခါလက်နက်ဇေဝါများတဲ့ပေါ်ပြီးမစ္စတာတန်နဲ့ချော်ဝါနာတို့ရဲ့အတုံးဆောင်ဝစီစလက်များပုံများတယ်လက်နက်များကလိုအပ်ခြင်းမရှိသေးတဲ့အခါမှာရေလုံမိုးကအဲ့ချင်းရှူတိတာပုံများနဲ့လုံချုံစွာထုတ်ပေါ်တယ်လောလောဆယ်လက်နက်ကင်စားသူဆိုလို့တော်နာတယောက်သာရှိတယ်ဒါကြောင့်ဆက်လီကြီးကအိုးရိုးမြေကမ်းမှာမှရှိတဲ့ညောင်ပင်သာရွာရေလေရွာငေါ့စာရွာရေကျော်ရွာမြောက်ကုန်းရွာနဲ့ဟဲကန်းရွာတို့ကိုကျော်လာတဲ့ခါမှာဆက်လီဦးမှတနက်တန်တစ်ချက်ဒိုင်းနဲ့ထွက်ပေါ်လာတာကြားတယ်တပြိုင်တည်းမှာမြေကမ်းမှာထမရှိတဲ့ကိုင်းတော်တွေမှာဒေါ်ပန်ငယ်ဦးတို့လည်းထိတ်လန့်ပြီးပြန်တန်းတော်လာမြင်ရတယ်ကျော်နာကတော်ပဲကန်းအုပ်ကုန်မြင်တဲ့ခါမှာလက်နဲ့ဆန္ဒချင်းဖြစ်တယ်။ဒါကြောင့်ခြုံကဆက်လက်ဥပိုင်းကိုရောက်ရှိလာခဲ့ပြီ။ကိုကျော်ဝနာတနက်ကိုကလေးကစားသလိုမခိုင်သွဲဖို့တတိပီပြားစေ။ကျုပ်တို့ဟာအမေဖြစ်ဖို့ပျော်ဝဲစားထွက်လာတာမဟုတ်ဘူးဆိုတာလည်းသိမှာပါ။မကြခင်နောင်လိုအောင်ရောက်ကိုရောက်တော်မယ်။လူနေသေးတာနဲ့နေခဲ့တဲ့ခါမှာအကြောင်းမဲ့တနက်ကိုဖြစ်တာတိတ်အနေများတယ်။အဲ့ဒီတကိုင်းတော်ထဲမှာဒေသခံရွာသားတယောက်တာရှိရင်မခက်ပါလားအဲ့ဒီလိုပြောတဲ့ခါမှာကျော်ဝနာဟာမျက်နှာနှိမ့်သွားတယ်မင်းကငါတို့ငားလာတယ်လူပဲငါတို့ကိုဆောင်းလျှောက်လမ်းပြဖို့ကွာဆရာလုပ်ပြီးအမိတ်ပေးဖို့မဟုတ်ဘူးချုံကစိတ်ဆိုးရမရှိပဲခေါင်းငိန်နေကျုပ်ရဲ့နေရာကအလုံးအနေကင်းရှင်းဖို့မဟုတ်လားဒီလိုပဲကို့ဘွယ်သားတွေကြောင့်တဘာသူတွေအနေမဖြစ်စေဖို့လဲတာဝန်ရှိတယ်။အဲ့ဒါကိုမှလက်မခံနိုင်ဘူးဆိုရင်ဒီနေရာကနေပဲချုပ်နောက်ကျောင်းပြန်လဲမယ်။အနေခီးမှာအဖွဲသားတွေချင်းချင်းဒီလိုခွဲခြားဆက်ဆံနေမယ်ဆိုရင်တော့ဘေးဒုက္ခအနေတွေဖြစ်ရှိနိုင်မှာမဟုတ်ဘူး။အဲ့ဒီလိုပြောတဲ့အခါမှာပလက်ကလက်ထိုင်မှာမစ္စတာတန်ကလှိနေရန်ကိုဒုံနေထူတယ်။တိတ်ဟုတ်တာပေါ့ချုံပြောတာမှန်တယ်။ကျော်ဝနာကချုံးခေါ်လူကြီးလူကောင်ပြေးပြေးတောင်းမှန်တင်နေကျော်ဝနာကခေါင်းတဆဆနေပြေးမေပြုံးပြုံးနေအေးငါတောင်းမှန်ပါတယ်ဆရာချစ်ကခွန်းအောင်မြောက်ပြေးအင်းမကြခင်မှာဘသူခေါင်းဆောင်လေဆိုတာအဖြစ်ပေါ်တော့မယ်တင်နေဆလိချီကအိုးရုံမြေကြောင်အတိုင်းအဆိုင်ကြီးကိုသွားလာပြီးအခါမှာရေပေါ်မီးလို့ခေါ်တဲ့ရွာလေးတူဟာရောက်ရှိခဲ့တယ်။အဲ့ဒီရွာလေးကသူတို့အတွက်ရေလန်းခီအဆုံးဖြစ်တယ်။အိုးရုံမြေကိုဆက်ပြီးဆန်တပ်ပါကကချင်ပြည်နယ်ထဲရောက်ရှိသွားမှာဖြစ်တယ်။ဆက်လီကစိတ်ကမ်းမှာစိုက်ကတဲ့အခါမှာဆရာချစ်ကဒီရွာရဲ့နာမည်ကတခြားရွာတွေလိုရှမ်းနာမည်တွေပါလေဟုတ်ဟဲ့မတူဘူး။အဲ့ဒီလိုပြောတဲ့အခါမှာချုံကရွာရဲ့ပံဝင်မှာဟိုးနေပေါင်းများစွာကလေးကမီးလောင်နိုင်တဲ့ဒံဝဲထွင်းနေတဘာဝလေးရောက်ရှိရလို့သိရတယ်။အဲ့ဓာတွေကိုဆွဲပြုတ်ပြီးရေပေါ်မီလို့ခေါ်လာပြင်မယ်။ရွာကလေးကငယ်ပြင်မယ်။ရွှေရှာရဲ့လူရဲ့ကြောင့်တော်တော်စီကားနေပါပြီ။မစ္စတာတန်ကအဖွဲသားအလုံးဆက်လီကမခွာခင်ပါ။ဒီရွာမှာကျုပ်တို့စီစဉ်ထားတဲ့အတိုင်းဝင်းနေလာရမယ်။ခေလန်ကအခြေအနေဘေးလောက်ထိအဲ့ဒီလာတွေကိုအသုံးပြုရမှာပဲ။ကုံလန်ခေကတော့ချောရဲ့တောင်းဝင်ဖြစ်သွားပြီ။အတိလိုပြောပြီ။ဆက်လက်ချီကိုမစ္စတာတန်နဲ့ကျော်ဝနာတို့ကငွေကြေးကောင်းကောင်းပေးပြီးငားရင်ခဲ့တဲ့ခါမှာအဖွဲသားမျိုးကိုအဲ့စကံမှာဆက်လက်ချီကစောင့်ဆိုင်းมาဖြစ်တယ်။အဲ့ဒီညမှာသူတို့ကဆက်လက်ချီဘောမှာအိပ်ဆက်ပြီးချုံကရွာကလေးရဲ့နောက်ဘက်မှာကောက်စီထားတဲ့တောင်စင်ထက်ထက်ကိုငွေကြေးပေးဇာတိရဲ့မြေကိုလွှမ်းစုံနေမိတယ်။အဲ့ဒီတောင်စင်တို့ရဲ့တပတ်မှာထမှန်တည်တည်သာရှိတယ်။အဲ့တောင်စင်တို့ကအပြိုင်စည်းစင်းနေတဲ့ချင်းတွင်မြင့်နဲ့အိုးရုံမြစ်ကိုပိုင်ချတာတယ်။သူတို့ကညာသောရွာထဲမှာဝဲယူရရှိတဲ့အသားငါးမျိုးကိုချက်ပြုတ်ပြီးစားတယ်။ပြီးတဲ့ခါမှာချုံဟာဆရာချင်းနဲ့ဘိုကေကိုခေါ်ပြီးဝင်းတင်လာငားရဲရံအတွက်ရွာထွင်းကိုရောက်ရှိခဲ့တယ်။အဲ့ဒီရွာကလေးမှာအိုးရုံမြစ်ပါပိုင်လို့လောက်ကိုတွင့်တွင့်ချစ်ချဲအသုံးပြုခြင်းမရှိပါ။တောင်မြေမြောက်ဒေယုပိရွှေကျင်မဲ့ရေငေသွင်းများစီကို၎င်းမြေကြီးမှာတည်ထားတဲ့ရာစီကို၎င်း
အသုံးပြုတဲ့လာများလာရှိတယ်။ဆရာချစ်ကလာပိုင်းရှင်တယောက်အိမ်မှာထွက်လာတဲ့ခါမှာသူတို့ကဒီလိုခေးချမ်းကိုမတော်ချင်ကြဘူးနဲ့တူတယ်။အဲ့ဒီခါမှာချုံကခေါင်းရံနေတခြားကြီးဆိုရင်တော့စိတ်ဝင်စားကြမှာပါ။ကျို့တို့ကဒေသခံတွေကလွယ်ပြီးဘသူမှချင်ကြဝင်နေရင်ခွဲတော့လို့ပြောလိုက်တာပဲ။တကယ်တော့ရင်ခွဲတော့ရင်ပန်ဝင်ချင်မှာရွှေတွေကိုအခုလိုချင်ပြီးယူစရာမလိုပဲ။အဆူလိုက်ပြန်လိုက်ရှိတယ်ဆိုတဲ့စကားတွေကိုကျုံလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကကြားခဲ့ဘူးတယ်။အဲ့ဒီကလေးကကျုံလဲစော်သားပြီးသွားချင်းစိတ်တောင်ဖြစ်ပေါ်ခဲ့ပါသေးတယ်။ကျုံလိုပဲစွန်စားချင်တဲ့လူတွေလည်းသွားခဲ့ဘူးတာပေါ့ဗျာ။ဒါပေမဲ့တယောက်မှပြန်မလာနိုင်ခဲ့ဘူးတဲ့။ခမရရဲ့မိတ်ဆွေမစားတန်းလည်းဘာမှတည်တည်ကြာမသိပဲကျုံလိုမျိုးကြားဘူးနာပါနဲ့ဒီခီးကိုစည်စနာဖြစ်လိမ့်မယ်။အဲ့ဒီလိုပြောတဲ့ခါမှာဆရာချစ်ကမစ္စတာတန်ကကျုံရဲ့မန္တလေးမှာရှိတဲ့အိမ်ကိုဆက်ဆိုင်မြန်မြန်ရောက်လာခဲ့တာပဲ။သူကလည်းအစားကလေးကဒီခီးအချောင်းကိုဘာမှမသိဘူး။ဒါပေမဲ့လွန်ခဲ့တဲ့3လောက်ကသူ့ရဲ့ညီကောင်ကရာရင်ခွဲတော်ခီးကိုသွားခဲ့လို့ပြောတယ်။အဲ့ဒီလူဟာမစ္စတာဆန်နဲ့မတူဆောင်ပဲခီးချန်ကရားလာတဲ့တရားတွေနဲ့တိတ်ဆုံသွားခဲ့တယ်။ခီးစင်နဲ့ပတ်သက်တဲ့မြေပုံချမ်းနဲ့အဲ့ဒီကရားလာရဆိုတဲ့ရွှေတုံးတုံးကိုတော့သူ့ရဲ့ညီရဲ့စနေစီမှာယူလာခဲ့တယ်။အဲ့ဒီရွှေကိုကျုပ်လည်းစစ်စစ်ကြည့်ပြီးတကယ့်ကိုရွှေရည်မီတဲ့ထိတ်တန့်ရွှေပဲ။၎င်းတို့ကလာအငါလိုက်မဲ့သူကိုရှာလို့မရတဲ့ဆောင်မှာဆက်လက်ကြည့်စေပြန်ခဲ့ကြတယ်။အဲ့ဒီရွာမှာရှိတဲ့လာနေငယ်မှာရွှေတင်းများမှာအတုံးမျိုးနေတဲ့ခါမှာအပိုင်ဝဲလို့မရပါ။ချုံတို့ကဈေးတန်းကလေးဖြစ်နေပြီးအောင်လမ်းမြေများထိတ်နေအောင်ထုံထားတဲ့စိတ်ကန်းကိုရောက်တဲ့ခါမှာဝယုံတို့ကဖြစ်နေတဲ့လူတစုကိုတွေ့ရတယ်။အဲ့ဒီခါမှာပိုကေကရွှေချတဲ့လူချင်းချင်းပြဿနာတက်နေပြီတဲ့နဲ့လူအုပ်စုကြီးကလူနှစ်ယောက်ကိုဝိုင်းပြီးဈေးဆိုပြီးအမဲပြန့်ရင်ပြင်းနေဂျုံကအဲ့လူနှစ်ယောက်ကိုသိချာကြည့်တဲ့ခါမှာကျော်ဝန်သားတို့ဓမင်းချက်ပြခေါ်လာတဲ့လူနှစ်ယောက်ပဲတပြိုင်နက်တည်းဂျုံကလူအုပ်ချောင်းဝင်သွားတယ်။နောင်ကြီးတို့စိတ်လက်မှန်ပါမလုပ်ကြပါနဲ့ဗျာ။အဲ့ဒီခါမှာလူအုပ်ထဲမှာလှန့်ရှိကြိုက်သားတဲ့လူကကျောင်းကဒေါသတိကြည့်တယ်။မဆိုင်တဲ့ကိစ္စမှာဝေမရှုံးတဲ့ကိုလို့ခမင်းရောင်းနေတဲ့ငါးညီမကိုအတင်ဝင်ပြီးဆွဲလာရလာလုံးတဲ့ကောင်တွေကိုမဟာဒီတိုင်းပြန်လို့ရမှာလား။ကျောင်းကမျက်နှာငယ်လေးဖြစ်နေတဲ့ကျော်ဝန်သားရဲ့လူနှစ်ယောက်ကိုကြုံဆော်သွားကြည့်တယ်။ပြီးတဲ့ခါမှာလှန့်ရှည်သမားကိုကြည့်တယ်။ကျောင်းကသူ့ရဲ့ကိုစားတောင်းပန်ပါလေဗျာ။ဒီလူတွေဟာကျောင်းရဲ့လူတွေပါ။သူတို့ကိုကျုပ်ဆုံးပါပါမယ်။အဲ့ဒီလိုတောင်းပန်ပြီးဓမင်းကျက်နှစ်ယောက်ကိုဖနှောင်းသာချွေတယ်။ပြီးတဲ့ခါမှာ၎င်းတို့နှစ်ယောက်ကိုချိန်ပေါင်းပြီးဂေါကနေဆွဲပြီးလူအုပ်စုကြီးကိုအချိန်ချင်းတောင်းပန်ပြီးထွက်လာခဲ့တယ်။ဆက်လီပေါ်ရောက်တဲ့ခါမှာဓမင်းကျက်နှစ်ယောက်ကကျုပ်တို့ကတထေးမစ္စတာတန်ကခိုင်းစီလို့ဒေတို့လောက်လာတာပါ။မစ္စတာတန်ကမျက်နှာရှုံမဲ့သွားတယ်။ခွေးကောင်းတယ်။မင်းတို့တော့မကြလို့အာမျက်နှာပြရပြီ။ကောင်မလေးကိုငွေကောင်းကောင်းပေးပြီ။စီးအောင်မလို့မှားထားရင်နဲ့မင်းတို့ကခွေးသေးဖို့ကောင်းတယ်လို့လင်းသားတွေဆွဲတယ်လို့သွားလို့တော့ကိုကွာ။ချုံကတက်ပြင်းကိုကြားတယ်။ဘလို့ပဲဖြစ်ဖြစ်ဒါဟာမစ္စတာတန်ရဲ့အမားပဲ။နောက်တည်လို့မဖြစ်အောင်စင်ကြယ်ပါဗျာ။ချုံတို့ရဲ့လက်ခီမှာတိုင်းသားတောင်ပေါ်ရောင်ငယ်လေးတွေကိုဖြတ်တန်းရနိုင်တယ်။အဲ့ဒီလိုမျိုးကိစ္စသာထပ်ဖြစ်မယ်ဆိုရင်တော့ဘဒူပဲဖြစ်ဖြစ်ကျုပ်ခွင့်မလုပ်ဘူးအခုလေဒီသမီးရဲ့နေရောက်အသက်ပြောက်လို့ဆဲဆဲကန့်ခေါင်းလို့ကျုပ်တို့နဲ့ဆုံတာမစ္စတာတန်ကချုံးကိုတစုံတရာပြောမယ်ကြံပြီးမှလက်နှစ်ဖက်ကိုဆုပ်ခိုင်းတယ်ကျုပ်မသွားပါနဲ့နောက်ကဒီလိုမဖြစ်စေရပါဘူးအိုးဘသူကဈေးနဲ့ဟောပါပြီဒီလိုလူမျိုးနဲ့အတူလိုက်မမီရဲ့ခါမှာပထမဆုံးအချိန်နောက်လာရတယ်ကျမကကြားရတဲ့ဖြစ်ဖြစ်ကြောင့်မစ္စတာတန်ကိုဆက်ဆုပ်ချုပ်စားမိတယ်။ပြီးတဲ့ခါမှဖားခင်ရည်ကိုကတဲ့။ဒီခီးမှချုံးသားမပါရင်အခက်ပဲ။အဲ့ဒီလိုပြောတဲ့ခါမှအိုဘသူကငြိမ်သက်နေခဲ့တယ်။ဒီလိုနဲ့ကျော်ဝနာကဝင်းတင်လာရှာတတ်တဲ့
ချို့မအောင်မြင်ကြောင်းသိရခါမှလောင်နေမင်းကဒီလိုကိစ္စလေးမှာတော့ဒါဝင်ပြချင်ရင်ဘယ်နေရာမှာတော့ပြီးအောက်ကိုရမလဲကဲကဲဆက်ရောင်ကရွာလေးကိုတော့ပြီးနည်းနည်းစနေလာကြည့်ပါအောင်အဲ့ဒီလိုခိုင်စေတဲ့ခါမှဆက်ရောင်ကညာနေတဲ့ခါမှပြန်လဲရောက်ရှိလာတယ်အဲ့ဒီချိန်မှာဆက်လေးရဲ့ဘယ်ပိုင်းမှာမအိပ်စက်သေးတဲ့ဘိုကေကချုံးဝကြည့်တယ်ဒီတရုတ်တော့ဘင်းဆိုင်ကိုပါဝင်ခဲ့ပုံပဲဆက်ရောင်ကမျက်နှာရွှင်ပြပြီးဂျေကိုကြော်တယ်မနဲ့မိုးလင်းတာနဲ့ဆက်ရောင်ရဲ့ဆန်ကြောင်လာတုံးကောင်နဲ့လာတဲ့နေရာအသိရောက်နေစရာမယ်နောက်တနေ့နဲ့ဆော့ဆော့မှာတော့ဆက်ရောင်ပြောတဲ့အတိုင်းဝင်တင်လာတုံးကောင်နဲ့လာတဲ့တုံးနေရာစိတ်ကန်းကိုရောက်လာတယ်ပိုကေကမျက်လုံးပြသွားတယ်တရုတ်ဘင်းသားပြောတဲ့အတိုင်းဟုတ်နေပါလားလာတဲ့တရုတ်တွေကြည့်ရတာလေဆက်ရောင်လိုပဲဘင်းသားရောက်ပေါနေဆိုတော့သူတို့ချက်ချင်းပဏံတဲ့မှာပေါ့အဲ့ဒီလိုပြောတဲ့ခါမှာချုံကအဖွဲသားအလုံးနန်းနန်းစာစာပြီးတဲ့ခါမှာခရီးသွန်းပြင်းနေချုံကခီးသောအေကိုပြင်ဆင်နေတဲ့ခါမှာရမုံကုန်လန်ခီးမအကိုမင်းသားမချိန်ဖိနေနိုင်မှမတင်ဘူးမင်းပြင်းနေတာမျက်စိမပြတ်သွားလာပါအဲ့ဒီလိုမချပြီးမချခင်မှာချုံဝနာဟာလဲရမုံတခုခုအခက်ခဲရှိရင်ကျုပ်ကိုကြောင်းကြပါတကယ်တမ်းခီးထွက်လာတဲ့ခါမှာဆရာချင်းနဲ့ချုံကရှေ့ဆုံးကအိုးဆောင်မိသွားတယ်ဆရာနဲ့လာများလာတဲ့တယောက်များကနောက်ကနေလိုက်ပါလာတယ်ကျော်ဝနာကအိုးဘသူနဲ့စကားပြောဆိုပြီးသွားလာပြီးတဲ့ခါမှာရမုံနဲ့ကလေးကမစ္စတာတန်ရှိတယ်နောက်ဆုံးမှာတော့သမင်းချက်တယောက်နဲ့အတူဘိုကီနဲ့အော်ပါကလိုက်ပါလာခဲ့တယ်ဘိုကီကမစ္စတာတန်ကရမုံနီမှာသွားလာပြီးပြရာခန့်နေရတဲ့အခါမှာမျက်နှာကိုရှုံနေဒီကောင်ကြီးကတော်တော်မျက်နှာပြောင်းလာပဲဆီယာမလေးအတွက်တော့တနာစရာပဲတကယ်ချစ်ရသူနဲ့ကြတော့စင်ချင်မိနေရတယ်ချောဝနာနဲ့မစ္စတာတန်ကိုတော့မနှဲတတ်ပေမဲ့အလိုက်တဲ့ဆက်ဆံနေရတယ်ချုံကဘိုကေကိုခီးမထမီကလေးကအာဟာရမုံနဲ့တူချစ်သူယူစားလို့သွားလာလို့မဖြစ်ဘူး။ဒါကြောင့်မင်းကသူ့ကိုမသိမသာဆောင်ရှောက်ရမယ်။သူတို့ကနေဝခန့်ခီးနေလာခဲ့တဲ့ခါမှာမြေပြင်ကတပြေးပြေးမြင့်လာပြီးတုံကျော်တစ်ခုပေါ်ကအတက်ခီးစာတင်နေ။အဲ့ဒီနေရာမှာခေတ္တရဏပြီးနေလဲစာအတွက်ရိတ်ကချောင်းများစားထောက်တယ်။အဲ့ဒီခါမှာချောင်းနဲ့ဆရာချစ်ကစစ်သုံးမြေပုံကြီးနဲ့မေစာတန်မှမြေပုံချမ်းကိုတိုက်ဆိုင်စစ်စစ်ပြီးအလောက်ရှုံနေတယ်ချုံကမြေပုံချမ်းကိုအသေးချာကြည့်တယ်မြေပုံချမ်းကရိုးရိုးစာရွက်အလုပ်တစ်ခုလောက်ပဲတန်ဖို့ရှိတယ်မြေမျက်နှာသွင်ပြင်းနေထင်ရှားတဲ့အမတ်အသားတွေဘာမှမပါဘူးကိုကိတ်ကောက်ကောက်မြင်းချောင်းတွေနဲ့တောင်လိုပုံတွင်ချောင်းနဲ့မြောင်းနဲ့ပုံတွင်လောက်ပဲမှတ်သားထားတယ်ကျုပ်တို့စီကစစ်သုံးမြေပုံကလည်းဒီတိသားအတွက်ဘာမှတည်တည်ကြာကြာမြေပြင်အမတ်သားတွေမရှိဘူးအဲ့ဒီလိုပြောတဲ့ခါမှာဆရာချက်ကလွယ်အကြီးတဲမှာဂျေကွာအိတ်ကိုထောက်ပြီးကွမ်းအောင်ရတယ်။မစ္စတာတန်အင်ကြီးကဒီဒေသမှာမကျွမ်းကျင်တော့ဘေးတော့ကအနေကြမှာပြေလာပြီးတတလမတလောက်မြေပုံချမ်းရေးခဲ့ပုံရတယ်။ဖြစ်နိုင်ပါတယ်။ဒီမြေပုံချမ်းကလည်းတစ်ချိန်ချိန်မှာတော့အတုံးဝင်လာမှာပါ။ကျုပ်တို့တို့ကတော့ရှိခီးမှာကိုလန်းကိုထွေပြီးမန်းစားသွားအောင်ပါပဲ။အဲ့ဒီလိုသွားလာရင်ချင်းရှုမင်းများပေါင်နေတဲ့တောင်ဆောင်တစ်ခုကိုပြပေးသွားလာပြီးတဲ့ခါမှာအိမ်ကြီးအနေနဲ့ရှိတဲ့ရမ်းရော်လေးတို့ရောရောက်ရှိလာခဲ့တယ်။ရွာကလေးကအိမ်ကြီး50ရှိတော့လေ။ကျောဝတ်များမွေးမြူထားတဲ့ခါမှာမွေးမြူရေးရွာကြီးတို့ရောဖြစ်တယ်။မစ္စတာတန်ကစူပြူလာတဲ့ဝက်ပေါက်လေးတစ်ခေါင်မြင်ပြီးနှကန်းနဲ့ရှောက်တက်တယ်။ဒီညတော့ဝက်ကောင်လုံးကစီစဉ်ရမှာပဲဟဲ့။ကျောဝတ်နောက်ပြောတဲ့ခါမှာအောင်ပါကမျက်နှာအောင်မေးတယ်ဒီကောင်တွေဘယ်နေရာပဲရောက်ရောက်အရာသာခံဖို့ပဲစဉ်းစားနေကြတာပါပဲလားချုံကရွာထဲမှာကြည့်တော့ဖြစ်တဲ့ခြေတန်းရှိတစ်သားအင်ကြီးတို့သွားပြီးတညသာဒဲကိုဝင်တောင်းတယ်အဲ့ဒီခါမှာအိမ်ပိုင်ရှမ်းဖို့ကြီးကဒဲကိုလိုတော့ရပါတယ်ဒါပေမဲ့အပြက်လန်းခီးမှာတော့ကျိုးတို့ရောက်ကိုဝင်ခွင့်မပြုနိုင်ဘူးအဲ့ဒီလိုပြောတဲ့ခါမှာချုံက
ဒီစကားဟာထိုးစမ်းနေတယ်လို့ပဲလူကလေးတို့ဟာရင်ခွေးတော့ခီကိုသွားကြမယ်လို့ဆိုတာကြောက်သေးတယ်။ဒါကြောင့်အပြက်ကြီးမှာဒဲကိုကဲမပြုတ်နိုင်တာပါ။ရင်ခွေးတော့ရဲ့မကောင်းတဲ့ကံကြမ္မာဆိုတယ်။ကျို့တို့ရလေးကိုတဲ့လာမှဆိုလိုပါ။တိုင်းသားတို့ရဲ့ဒေသဆိုင်ယုံကြည်မှုများကိုသဘောပေါက်တဲ့ခါမှာဘာမှစံပြောပဲ။သူတို့လူဆိုအဲ့ဒီအိမ်ကြီးမှာဒဲကိုရန်စီစဉ်နေ။ခြေတန်းစီအိမ်ကြီးရဲ့အောက်ထပ်မှာတော့မြေပြင်ကိုတမ်းမြစွာရှင်းလင်းပြီးကိုပြထိုင်ကုန်ပြုလုပ်ထားတယ်။ဆရာချေဩဘသူတို့သားဖာကျော်ဝန်းနာနဲ့မစ္စတာတန်တို့ကိုအိမ်ရဲ့ပေါ်ထမ်းမှာနေထိုင်စေပြီးကျန်လူများကအောက်ထပ်မှာမီးပုံကြီးဖော်ပြီးအဆင်ပြေလို့အိပ်စက်ကြရတယ်။ချုံကတော်တင်ခီရဲ့အတိုင်းစောင့်လာတတ်တဲ့ဂျိုးဘကတ်ကိုဆင်နေ။ရွာထဲမှာဝတ်တကောင်ကိုအခါချင်းဝေပေးပြီးဝါကောင်လုံးကရန်ရမုံနဲ့ဓမင်းကျန်ယောက်ကပြင်ဆင်နေရန်ဖိုးကသဘောကောင်းပြီးပွင့်လင်းနေသူ့ရဲ့မိသားစုများကတခြားအိမ်ကိုဆေးလို့ပြီးအိပ်စက်စေတယ်။၎င်းကချုံတို့ကိုဒေတာစားတော်များနဲ့အကြောင်းထည့်ပြီးအခန်းနေချုံနဲ့ဆရာချက်ကအရဲတော်သူများမဟုတ်တဲ့ခါမှာရမုံနဲ့တို့ညာသာကိုဥစွာစားတော်တယ်။ကျန်လူများကအိမ်ရှိခွက်လက်မှာမင်းကြီးကိုဖော်ပြခဲ့ထားတဲ့ဝါကောင်လုံးကင်ကိုအရန်နေမိတယ်။ချုံကရန်ဖိုကြီးကိုချို့တို့ကိုအပြန့်ကြီးမှာဒဲကိုကွန့်မပြုတ်နိုင်ဘူးဆိုတာနားလည်းတော့ပါပါတယ်။အဖာတီတလောက်ချို့တို့သွားမယ်ရေခွေးတော်ကြီးလိုက်ချင်းနေကိုလမ်းညွန်စီလိုပါတယ်။အဲ့ဒီလိုပြောတဲ့ခါမှာအဖိုးကချုံတို့ကိုတနာစရာတတော်များလို့ချိန်ပြီးခေါင်းရန်နေလမ်းမညွန်တတ်ပါဘူးချို့တို့ဘောစင်ဖောင်စားကလေးကအဲ့ဒီမှာတောင်းလို့ရှိတဲ့မွေနှကားကြီးတွေလုံလူကြီးတွေရှိရလို့ကြာဘူးတယ်တက်နိုင်ရင်ရေခွဲတော်ကြောင့်ကိုတောင်းကျုံမပြောချင်ပါဘူးလွန်ခဲ့တဲ့တုံးနေလောက်ကလေးကအဲ့ဒီကပြက်လာရှိတဲ့လူတယောက်ကိုရွာမခဲ့တဲ့လက်ကမ်းမိတဲ့ခါမှာရွာသားတချို့တိတ်ဆုံးခဲ့ရသေးတယ်အဲ့လူဟာရေခွဲတော်ကမကောင်းတဲ့ကံကြမ္မာဆိုတဲ့ကိုရွာအရောက်တင်ဆောင်လာခဲ့တာပဲအဲ့ဒီလိုပြောဆိုပြီးအဖိုးရဲ့မျက်လုံးစုံကရည်ဝင်နေတယ်။အဲ့ဒီခါမှာဆရာချက်ကစိတ်ဝင်စားနဲ့အဖိုးကိုမေးတယ်။ဒါဆိုရင်အဖတို့ကအဲ့ဒီလူစီကရင်ခွဲတော်ကြောင့်နဲ့ပတ်သက်ပြီးဒဲလုံစာတွေပါတွေကြားခဲ့ရမှာပေါ့။အဲ့ဒီလိုမေးတဲ့ခါမှာအဖိုးကအကြမ်းခွက်ကိုမော်တယ်။အဲ့ဒီလူကတရုတ်လူမျိုးတယောက်ပါပဲ။သူဟာရင်ခွဲတော်ကြောင့်ကိုပြောဖို့နေသေးတာသာလန်ကြီးမှာဘလို့ဘေးတော့ကမျိုးတွေထွေးကြုံခဲ့လဲဆိုတာမသိပါဘူးစိတ်တက်ကြောက်ချပြီးနှလုံးပြက်နေပုံပါပဲသူ့ဘူရွာမှာခေါနေရလောက်နေပြီးကျုပ်ကိုယ်တိုင်းရေပေါ်မီးရွာကိုလိုက်ပုတ်ပေးခဲ့တာပါသူဟာညာဘက်ဆိုရင်အိတ်နေရင်လူနေကြီးတွေလူနေကြီးတွေဆိုပြီးအထိုက်တိတ်လန်လန်အော်ရေးတပါတယ်သူ့ဘူရွာမှာလက်ကမြည်တဲ့အတွက်သူ့ပြန်သွားပြီးသိမ့်မကြခင်ပါပဲကျုပ်ရဲ့သားဟာတကိုယ်လုံးပြန်နံပြီးဒေဆောင်ခဲ့တယ်။ဒါအပြင်တခြားကလေးငယ်တယောက်နဲ့မိန်းမကြီးတယောက်လည်းအဲဒီလိုပြန်နံပြီးရှင်းစင်အောင်ဆင်ဒေဆောင်သွားခဲ့တယ်။ဒါဟာရေခွဲတော်ကကတ္တမဇိုးရီကြောင့်ပဲမဟုတ်လား။ကျုပ်တို့ရဲ့ရွာဟာမွေးမြူရေလောက်ပြီးရေပေါ်မီးရွာဟာရွှေထဲမှာအသက်မွေးကြတာပဲ။အဲဒီကတ္တမဇိုးရီကတလိဆန်တွေကိုလည်းမညာတာပါဘူး။အခုဆိုရင်တလိဆန်တွေဟာအကြောင်းမဲ့သိဆုံးနေကြရတယ်။ဆရာချစ်ကမျက်မှောင်ကြုံပြီးစဉ်းစားနေတယ်လို့ဂျုံကလည်းတစုံတရာကိုစဉ်းစားတယ်။ဆရာချစ်ဒီရောက်ရောက်လာတဲ့တရုတ်ဆိုတာမစ္စတာတန်ရဲ့ညီခွားခွဲဖြစ်နေမယ်။ဆရာချစ်ကကောင်းအောင်ငြိမ်းနေဖြစ်နိုင်ပါတယ်။အခုလောလောဆယ်မောင်ရင်မှာလက်နေတမီကောင်းကောင်းရှိတယ်မဟုတ်လား။ကျော်ဒီရသားတွေရဲ့ကကြမှာစိုးချောင်းကိုလေးလာခြင်းလို့ပါအဲ့ဒီလိုပြောတဲ့ခါမှာချိပါတယ်ဘလို့လေးလာမှာလဲတိတိကျကျတော့မပြောနိုင်သေးဘူးအဖိုးကြီးကတော့မေးစရာလည်းရှိတယ်ပြီးတဲ့ခါမှာအဖိုးကြီးကအဖတို့ဒီရောက်ကလေးမှာတုံးဆွဲတဲ့ရေကိုဘယ်အားရလဲအဲ့ဒီလိုမေးတဲ့ခါမှာအဖိုးကရွာအောက်ဘက်မှာတနေ့လုံးရေမပြတ်စင်းနေတဲ့စမ်းချောင်းရှိတယ်
တချို့နေရာတွေမှာလည်းဇန်ပေါလို့ဟာတွေကြောက်တုံးကြကစိတ်တွက်နေတော့အဆင်ပြေတဲ့နေရာကတုံးဆွဲနေကြတာပဲအဲ့ဒီလိုပြောတဲ့ခါမှာဂျောင်းနေဆရာကြီးကအိမ်တော်ပြန်မှရှိတဲ့တောင်ဆောင်အတိုင်းဆင်လာပြီးဇန်ကြောင့်ကိုရောက်ရှိလာခဲ့တယ်ချောင်းကစစ်တုံးရိုက်ပဲကိုကိုနေမခွာဆောင်ယူခဲ့တယ်ဆရာကြီးကလည်းလှန့်ရှိတလက်ကိုအတုံးမြုပ်ပြီးတွားလာနေခဲ့တယ်ဆရာကြီးကလက်နေတမီအောင်အကုန်နဲ့ဇန်ကြောင့်ပတ်ဝန်းကျင်ရှိကျင်းကလေးများဂျိုင်းကလေးများကအစားမြေဆိုင်ကိန်းကြောက်ခဲများကိုကောက်ယူပြီးတချို့ကအနံ့ခံနေတို့တို့နှစ်ယောက်ကဇန်ကြောင့်မှပြန်ပါခက်ပြစ်ပြစ်ရှိတဲ့တခြားလားကနေသွားတယ်အဲ့ဒီခါမှဆရာကြီးကဝယုံတော်တကူရဲ့ဆံမကြောက်ဆိုင်များချမှာဇန်ပေါင်းလို့ရှိနေတဲ့ဒွင်းတကူကိုတွေ့ရတယ်တွင်ကရာဝယ်ဦးတလုံးဆောင်လောက်ဖြစ်နေတာပဲပြီးတဲ့ခါမှဆရာကြီးကကြောက်တုံးကြီးကိုလမ်းရှိနေထိုးသွားခြင်းတွင်ထဲမှာရေကုန်ဝင်တော့ပြီးအနံ့ခံခြင်းများပြလို့ပြီးတပြင်းကြတယ်ရှမ်ဖိုကြီးပြောတယ်ကဲကျမဆိုးဆိုတာဒီတွင်ကြီးပဲအဲ့ဒီလိုပြောတဲ့ခါမှာချောင်းကနားမလဲပါဆရာကြီးကကွမ်းအောင်ငုံနေဒီကြောက်တုံးကြီးကရိုးကြောက်တုံးကြီးမဟုတ်ဘူးကွာခဲတက်သူရာနှုံးတော်တော်များများပါဝင်နေတဲ့ကြောက်တုံးကြီးပဲတတိချာချာစစ်စေးကြည့်ရင်တော့တခြားခဲလို့ပဲအစိတ်ပြတ်တတ်တဲ့ဓာတ်တသူတွေပါဝင်နေရတွေ့ရမှာပဲဒီကြောက်တုံးကြီးမှာရှိတဲ့ရေတွေကလည်းဝါရွှေတွေတခြားသိရွှေတွေနဲ့ဓာတ်ပြုတ်ထားတဲ့ခါမှာအစိတ်ပေါင်းကြီးလို့ဖြစ်နေတာပေါ့ကွာအဲ့ဒီလိုပြောတဲ့ခါမှာချုံကခေါင်းငိမ့်နေရွာသားချုံနဲ့တလေးဆန်တွေကဒီရေကိုတောက်တောင်းပြီးသိဆုံးကုန်ကြတာပေါ့ဒီကြောင်းတွေကိုအိမ်ပိုင်ချင်းဖို့ကြီးနားလဲသဘောပေါက်အောင်ရှင်းပြအောင်မယ်ဒီကြောင်းဝင်ကြီးကိုလည်းမြေဖို့တာဖြစ်ဖြစ်ဖြိုဖျက်တာဖြစ်ဖြစ်လုံးဝချမ်းပြရမယ်ဝါကောင်လုံးကင်းနဲ့အရက်ဝိုင်းပွင့်နေသူများကအရှိန်ကောင်းနေကြတယ်တရုတ်ကြီးမစားတန်ကခိုင်မြို့မြို့တရုတ်တချင်းတစ်ပုတ်ကိုအတန်လေးတောင်ချောင်းနဲ့သိဆိုနေသလိုပိုကေကလည်းခွေးနေအောင်ကပြဖြိုပြနေတယ်ပိုကေကအရက်ဝိုင်းမှာတခြားလူများနဲ့အတော်တန်ရင်းနှီးကြောင်းဝင်နေဖြစ်တယ်သူကလာတဲ့တရုတ်နှစ်ယောက်ကိုငယ်ပေါင်းရဲချများပါမနောက်ပြောင်းနေတမင်းချက်နေအောင်နဲ့လဲလမ်းမောင်းလဲပြီးအာဆန်နေကျော်ဝနာနဲ့ဆံယောင်တို့ကိုလဲဝတားခင်တပတ်စီကျွေးတယ်ဂျမောင်ကဖားခင်ရံမှာထိုင်ပြီးဘိုကေးရဲ့ပြလုံးမှာဘွဲကြနေခဲ့တယ်အဲ့ဒီခါမှာအောင်ပါကဂျိုးပကတ်မှာရှိနေတဲ့ချောင်းနဲ့ကိုရောက်ရှိလာခဲ့တယ်တယုတ်ကြီးကတော့ဘာမှအပူပင်ရှိပုံများဘူးသူ့အတွက်အစာကောင်းကောင်းစားပြီးကျုံရင်မိမတွေနဲ့ပြောပါချင်တာပဲရှိတယ်ဟိုကျော်ဝနာတို့အုပ်စုကတော့တခုခုကိုချိန်ပြီးခြံစီနေတယ်လို့ပဲဆရာဟာရေဖော်မီးရွာမှာလားတွေအလွယ်တကူရှာနိုင်တာလဲတန်တရားဖြစ်စရာပဲပြီးတော့အဲ့ဒီလားတဲ့တရုတ်တွေနဲ့လဲဟိုးရင်ကလေးကရင်းနှီးခဲ့ပုံရတယ်ဒါဟာချိုတင်ခြံစီထားတာဖြစ်နိုင်တယ်ဟိုထမင်းချက်နေရောက်ကလည်းငပိတောင်ကောင်းကောင်းမဖောက်တတ်ပေမဲ့ဆရာကသမီးတက်ဆိုပြီးခေါ်လာတယ်။ဒီကောင်တွေအရက်တော့ရင်ပြောတာကြားရတာကတော့ဟောင်းမင်းစိတ်ကန်ကစိတ်ကန်လုံးမလေးဆိုတာကျိန်သေးတယ်။ဒါကြောင့်ကျော်ဝန်သားတို့အဆူအပဲတတိထားမယ်။ပိုကေကလည်းဒီကောင်တွေကိုရင်းနှီးအောင်ဝယ်လုံးနေတယ်။နောက်တနေ့မှာတော့ဂျောနိုလူစုကခိုင်းဆက်လာခဲ့တယ်။သူတို့မတွက်ခင်ဆရာချေကအိမ်ရှင်ဖိုးကြီးနဲ့ရွာသားတို့ကိုခေါ်ပြီးအစိအိုင်ကိုပြပြီးအဲ့ဒီရေကိုချက်တကောင်ကိုတိုက်ရွေတယ်ချက်ကမင်းနဲ့ပိုင်တွင်မှာအတောင်တစ်ဖက်ဖက်ခတ်ပြီးအကျော်ဆွဲပြီးတည်ဆုံသွားတယ်ချက်ရဲ့အီးပြားကလည်းပြနေလာတယ်အဲ့ဒီခါမှာအဖိုးကချက်တေကိုကြည့်ပြီးဒါဟာအရင်တိရစ္ဆာန်တွေတည်ဆုံသွားတာနဲ့တပုံစံနဲ့ပါပဲချုံကဆရာကြီးကိုညွှန်ပြပြီးဒီကဆရာကြီးကတပ်သူတွေအကြောင်းခေါင်းခေါင်းနားလဲပါတယ်အဲ့ဒီလိုပြောပြီးအစိပ်ပြပေါ်နေတဲ့ရေရိုင်းချောင်းကိုရှင်းပြတယ်။ရွာသားများကလက်တွေ့ရှင်းပြတဲ့ခါမှာလက်ခံသွားကြတယ်။အဖိုးကဆရာကြီးရဲ့လက်ကိုဆုပ်ခိုင်းတယ်။မောင်ကြီးကျေးဇူးကြောင့်ချို့တို့တည်းအတွက်နောင်ဖြစ်လာမယ့်အနေကချို့တင်ပြီးကောက်ဝင်နိုင်ခဲ့တာပါ။အပြက်ကြီးမှာချို့တို့ရွာလေးကိုဝင်ရောက်ဖို့ပဲခေါ်ပါတယ်။
ပြီးတော့ရေခွေးတော်နဲ့ပတ်သက်ပြီးချုပ်မပြုတ်ပေးခဲ့တဲ့အကြောင်းတစ်ခုကိုလည်းအသိပေးလိုက်ပါမယ်။အဖွဲ့သားများအားလုံးအဖိုးရဲ့စကားကိုစိတ်ဝင်တစားနားထောင်နေကြတယ်။အဖိုးကအဝေးမှရှိတဲ့တောင်တန်းလေးဘက်ကိုလက်ကျုံညွှန်ပြတယ်။ရှေ့ကတောင်တန်းမှရှိတဲ့တောင်ထိပ်ဖြားကိုကြည့်ပါ။အဲ့ဒါငှက်အော်တောင်လို့ခေါ်တယ်။ငှက်အော်တောင်မှာထူးထူးဆန်းဆန်းပဲ။ပုံကတော့ဆိုင်ပေါင်နေတဲ့ကညင်ပီးသုံးပေရှိတယ်။တပ်ပင်ကြီးတွေဟာကြီးမားလွန်တဲ့အတွက်လူရဲ့လက်၄-၅ပတ်စာလောက်ရှိတယ်။အဲ့ဒီကညင်ပီးကြီးသုံးပေမှာအရှိမနောက်ဘက်အပင်နဲ့မြောင်းဘက်ပင်ကိုတတန်းနဲ့ထားပြီးစိတ်ကူးနေမယ်ဆိုရမယ်။အဲ့ဒီမြင်တိုင်းငါးရက်လောက်ခီသွားရင်ရင်ခွဲတော်ကိုရောက်ပြီလို့ပြောတယ်။အဲ့ဒါဟာကျုပ်တို့ရဲ့ဘိုးတင်ပေါင်းဆက်ရင်ခွဲတော်ခီနဲ့ပတ်သက်ပြီးကြားခဲ့ရတဲ့စကားပဲ။အဲ့ဒီလိုပြောတဲ့ခါမှာချုံကဆရာချစ်ကိုကြည့်တယ်။ကျုပ်တို့ရဲ့ခီအတွက်တန်ဖိုးမပြတ်နိုင်တဲ့တဲ့တင်ပဲ။ဒါမှမဟုတ်ရင်မကြွန့်ကျင်တဲ့လမ်းကိုစမ်းတဝါဝါသွားပြီးလမ်းမတဲ့ဒုက္ခတွေနိုင်တယ်။မြေပြောင်းအတိုင်းငားရခေဆိုပေမဲ့တလားလေသွားရနိုင်တာပဲ။သူတို့လူစုကအဖိုးညွန်ပြတဲ့လမ်းကြောင်းအတိုင်းသွားလာတဲ့ခါမှာငှက်အော်တောင်ကိုခေစခဲ့တယ်။အဲ့ဒီတောင်ကြီးကပေ3000ခန့်အမြင့်ရှိပြီ။အမြင့်ဒီတော့လေခရီးဝေးတဲ့ခါမှာတနေကုန်သွားတယ်။ဒါအပြင်တောင်တခေကမဆောက်တဲ့ခါမှာအချိန်ပြည့်စီးစိမ်မူရင်းနေတဲ့မစ္စတာတန်ကိုမကြာခဏစောင့်ပြီးခေါ်ရတယ်။ကြံလူများအတွက်အားလုံးဆင်ကြောတယ်။ချုံကအိုဘသူတို့တာဘကိုမကြာခဏတတိပြုတယ်။အိုဘသူကအသက်ရွယ်ကြီးတော်လဲ။တန်ဆွမ်းပြက်လက်နေစေဖြစ်တယ်။ရမုံကလည်းမောပန်းမှုကိုဂယုမပြုပါ။တနည်းအောင်ရောက်တဲ့ခါမှာတပင်းတပင်းရဲ့ပင်စီမှာကပ်ပြီးခန်းနေနေပေါင်နေတဲ့တကွာပံကိုတွေ့တဲ့ခါမှာကျော်ဝနာကတော်လက်စာနဲ့ရမုံပေးတယ်။မစ္စတာတန်ကအမိလိုက်လာပြီးကျော်ဝနာကိုဒီနည်းတွေကမိမပေါ်တဲ့နေရာမှာတော်တော်ခင်းနောက်ကျနေပါပြီကွာ။အဲဒီလိုပြောတဲ့ခါမှာကျော်ဝနာကရှိတယ်။မိမပေါ်တဲ့နေရာမှာနေလမ်းမလိုပါဘူးဗျာ။အခွင့်ရေးကိုကောင်းကောင်းအသုံးချတတ်ဖို့ပဲလိုတယ်။မစ္စတာတန်ကရှိတယ်။မင်းပေးတဲ့ပံကိုမင်းကလေးကမကောင်းတယ်လို့ယူထားတဲ့ပုံပဲကွာသူသာတကယ်မျက်နှုံးမယ်ဆိုရင်ခေါင်းမပန်းမှာပေါ့အခုတော့ခီးဆောင်အိတ်တဲ့ထိုးချိတ်ပြီးထဲသွားတာတွေ့တယ်မဟုတ်လားအဲဒီလိုပြောတဲ့ခါမှာကျော်ဝနာကမျက်နှာနေရသွားတယ်ခမားဟာသူတပါးစိတ်နှောက်ချက်ဖြစ်မှဇားဝဲအိတ်ပြောင်းမဲ့လူပဲဗျာအဲဒီချိန်မှာနေလုံးကအနောက်ဘက်မှာရှိတဲ့တောင်ဆွမ်းတောင်တန်းမြောက်ကိုွယ်ပြီးဝင်ရောက်ပြောက်ခဲ့တော်ခဲ့ပြီးချုံကတညတာစကန်းချရဲ့အတွက်ရောပြင်းတယ်များထိုးရင်ကျန်နေပြီးတဲ့ခါမှာအလဲမပြောက်ခင်ရေနေထင်းချောင်းများရှာဖွေတယ်အဖွဲသားများအလုံးတန်းကြီးလန်ကြီးလောက်ကင်နေခါမှာအချိန်နှဲငယ်တွင်စကန်းချရန်အသိမ့်ဖြစ်သွားခဲ့တယ်ဝါကြီးတော်များနဲ့ရေတည်လာကြတဲ့ဘိုခင်နဲ့အောင်ပါတို့ကအိတ်တန်းတော်တော်မဲ့ချက်နှကောင်ကိုပါဖမ်းဆီးလာခဲ့တယ်ဘိုခင်ကတော့ချက်များကိုမြောက်ပြတယ်ကျောအစီကအချောင်းမဲ့ကြည်စံမပြောရဘူးဆိုလို့ဒေါ်ချက်တွေကိုဝရင်တုံးနဲ့ပြပြီးဖမ်းလာခဲ့တာပဲအဲဒီလိုပြောတဲ့ခါမှာမစ္စတာတန်ကသမင်းချက်များကိုကြည့်တယ်ချက်တကောင်ကိုအေးကုံဆုပ်ပြီးအကောင်လိုက်ပြုံဆန်းကွာချက်ပြုတ်ရီဟာလက်ဖက်ရီပကံလုံးတလုံးစားလောက်ရှိရင်တော့မီးဘူကနေချပြီးငေါ့လာပြီးဟဲ့အဲ့ဒါအကောင်ဆုံးချက်ပေါင်းရီဆစ်ဆစ်ပဲအင်မတန်အားရှိတယ်ချုံကညာသာဆာတော့ပြီးတဲ့ခါမှာစကန်းချအနဲ့မလမ်းမကမရှိတဲ့ကညံပီးသုံးမိကိုတွားရောက်တယ်။၎င်းနဲ့တူဆရာချက်ပါလိုက်ပါလာခဲ့တယ်။ချုံကစစ်သုံးမိဘူးချပြီးငှက်အောင်တောင်ရှာတယ်။ပြီးတဲ့ခါမှာအဖိုးညွန်ပြတဲ့ကညံပီးနှစ်ပင်ကိုတဒန်းနဲ့ထားပြီးစိတ်မနဲ့မြောင်းရက်ကိုမြင်ဆွဲတယ်။အဲ့ဒီခါမှာစစ်သုံးမိဘုံထဲမှာပင်တောင်းခမ်းမြင့်နဲ့တောင်းတတခုနဲ့တဒန်းနဲ့ကြားတဲ့ခါမှာခဲတဲ့နဲ့ငှက်အော်တောင်းအားစားပြီးအဲ့ဒီတောင်းတကိုမြင်းတချောင်ဆွဲတယ်ဆရာချက်ကကြည့်တယ်ဒီမင်းကိုဇလာရင်ဒိုးတော်ရမယ်ခေးစင်ရပြီဒါပေမဲ့တကယ့်ကြီးကဒီမင်းပြောင်းအတိုင်းတွားလာလို့မရဘူးဆိုတော့
ဒီမင်းကိုပုံသေးယူပြီးလမ်းမရှာရမှာအတော့ဝင်လိမ့်မယ်အဲ့ဒီလိုပြောတဲ့ခါမှာချုံကခေါင်းငိန်နေတန်လိုက်အမြောင်နဲ့ထပ်ပြီးတောင်းများဒီဂရီများကိုစစ်တုံးမြေပေါ်မှာတိုင်ထားပြီးမြေပေါ်ရဲ့နောက်ကျောက်ဘက်မှာအကျဉ်းရိမ်မှတ်တယ်ဒီလိုအိုးဒီယာရှိတဲ့အတွက်ဒေါ်ထဲမှာဒဝဲလဲလဲလမ်းပြောင်းမဲ့အနေကလုံမြောက်ပြီပေါ့ဗျာချုံကအိုးပါသူလိုသားပါအတွက်ရွှဲပြတဲ့လုံထိုးပြတဲ့ခါမှာဂျမောကခေါင်းစွာအိတ်ဆက်နိုင်မှာဖြစ်တယ်ဒေါ်ထဲမှာစကန်းချမှာဖြစ်တဲ့ခါမှာအန်ရီကိုကျူတင်ကောက်ွယ်တဲ့အနေနဲ့အလဲကြဂင်းဆောင်ရဲ့စီစဉ်နေချုံကကျော်ဝနာတို့အုပ်စုကိုစိမ့်ပြတဲ့ခါမှာဘိုကင်းနဲ့အောင်ပါတို့သာအလဲကြဂင်းဆောင်ရဲ့တောင်းယူတယ်အရင်ညာအတွက်တောင်ရှိချိုကြီးတခုကိုဒေါ်စင်ရဲ့အုံများဖြတ်တန်းတော်လာတဲ့ခါမှာဒေါ်တန်ကြီးများကြားရတာမှပါဘာနောက်ချက်မှမတွေ့ခဲ့ပါနောက်တစ်နေ့နန်းနမှာတော့ချက်ပေါင်းရေကြောင့်အားရှိနေတဲ့မစ္စတာတန်ကခေါင်းလည်းနဲ့အုပ်တယ်လောက်ကြပါအောင်ငါခေါင်းတခုလုံးအစိမ့်စိမ့်မှမှကွဲတယ်လို့ခံစားရတယ်အဲ့ဒီလိုအော်ရတဲ့ခါမှာဂျမောင်ကချက်ချင်းပင်ဈေးအိတ်ကိုဆွဲပြီးရောက်ရှိလာပြီးမစ္စတာတန်ကိုတွေးမောင်းတိုင်တယ်တွေးတိုးနေတယ်ဈေးတော့ပြီးခဏနာလိုက်ရင်တက်တာတော့မှာပါအရင်လုံးကျော်တော့တဲ့အတွက်ဖြစ်တာပါအဲ့ဒီလိုပြောတဲ့ခါမှာမစ္စတာတန်ကမျက်လုံးမိတ်တယ်ကျုံနဲ့တေကိုနှိပ်ပြင်းတက်တာမဲ့တဲ့နေအဲ့ဒီလိုပြောတဲ့ခါမှာကျော်ဝနာရောက်ရှိလာတယ်ကျော်နှိပ်ပြီးမှာပေါ့ဗျာမင်းကြီးအားထက်ယောက်ျားပို့ပြီးထိရောက်တာပေါ့ဗျာမစ္စတာတန်ရဲ့မျက်နှာကရှုံးမဲ့သွားတယ်ကျော်ဝနာနှိမ့်နေပြီးတာခံတယ်ဂျမောင်ကတပတ်တည်းကိုရေဆိုးပြီးဒီတပတ်နဲ့နှစ်ထွန်းနေနှစ်ဖိုးတွေကိုကပ်ပြီးလို့ရပါတယ်ဂျမောင်ထောက်ခတ်သွားတဲ့ခါမှာကျော်ဝနာကပြုံးနေမစ္စတာတန်တတတယ်မဟုတ်လားအဲ့ဒီလိုမိတဲ့ခါမှာမစ္စတာတန်ကမောက်ကနေထားတိုင်းနေလုံးဝပျောက်သွားပြီသူတို့ကခရီးဆက်ထွက်လာတဲ့ခါမှာငှက်အတောင်ကျော်ရဲ့တနေရာရောက်တဲ့ခါမှာသစ်ပင်တို့ပြောလိုက်ပြီလမ်းကြောင်းတစ်ခုထင်ရှားစွာဖြစ်ပေါ်နေရတွေ့ရတယ်ချုံကဆရာချစ်ကိုကြည့်တယ်စင်သွားရင်လမ်းဖြစ်တယ်ဆိုတာဒါမျိုးပေါ့ဒီစင်အုပ်ကြီးမှာအကောင်ရာနေချင်ပြီပါလိမ့်မယ်သူတို့ကအဲ့လောင်ချောင်ကြီးကိုဖြတ်တန်းသွားတဲ့ခါမှာမြေဒီပိုင်းကိုရောက်တဲ့ခါမှာရှေ့မှာရေကန်ကြီးတစ်ခုကိုမြင်တွေ့ရတယ်။မစ္စတာတန်ကဥပသူနဲ့တို့သွားပြီ။ကျုပ်တို့မနက်ကငှက်အော်တောင်တိတ်ကနေပြီ။မှန်ပြောင်းနေချီတော့ဒီရေအိုင်ကိုမမြင်ရပါဘူး။အဲ့ဒီလိုပြောတဲ့ခါမှာဥပသူကရေကန်ကြီးကမြေဒီပိုင်းကိုရောက်ပြီးဘောထားသလိုဖြစ်နေလိုပါရေကန်ကြေးသေးတဲ့ကောကြောက်တောင်တစ်ခုမှရေများလဲရေတကုံတစ်ခုလိုစီစဉ်နေအဲ့ဒီနေရာမှာမြက်ခင်းတို့ကလည်းတရပွဲပေါက်ရောက်နေတယ်မေသာတန်ကအဲ့ဒီရေတကုံရှိရာကိုကလေးရေတရားလိုပြေးပြေးကြောက်တုံးပေါကနေခုံနေအဲ့ဒီခါမှာခြေလျှော်ပြီးရေရိုင်တဲ့ကောဝုန်းနေပြုတ်ချသွားတယ်ရေကမနှက်ပါချက်ချင်းပင်ကြည်လင်တဲ့ရေကန်ကနောက်ကျသွားပြီးမေသာတန်ရဲ့ကောင်မှာရေကြီးရေပေါင်းများကနေပြီးဘွားငနေပြန်ပေါ်လာတယ်။အဲ့ဒီခါမှာကျော်ဝနာကအော်တယ်။အဲ့ဒီပုံကိုရေတကုံနောက်ကထားပြီးဓာတ်ပုံရိုက်ရင်တိတ်လာမှာပဲ။မစ္စတာတန်ကရေထဲကျမှဆွဲမိဆွဲရဆွဲတဲ့ခါမှာသူ့ရဲ့လက်ထဲမှာဆုပ်ကိုက်မိတဲ့အရာကိုချိန်ပြီးမျက်လုံးပြသွားတယ်။ဟာအယုံရှိပါလား။အဲ့ဒီလိုအော်ရပြီးဂုံးမြေပေါ်ကိုပြစ်တင်နေ။ချုံကအဲ့ဒီရုပ်ကိုကောက်ယူပြီးကြည့်တယ်။လူတယောက်ရဲ့လက်ပြန်ယူပဲဒီရေကန်အဆက်မှာလူတယောက်တင်ဆုံးခဲ့ပုံရတယ်အဲ့ဒီလိုပြောပြီးရမုံလည်းရောက်ရှိလာတယ်ဟုတ်တယ်အရွယ်ရောက်ပြီးသားလူတယောက်ရဲ့အယူပဲ